အကိုကျွန်တော်ရင်ဘတ်ထဲမီးလောက်နေတော့အကိုကျွန်တော်ကောင်းပါလေကျွန်တော်ဆိတ်ကောင်းနေလို့ပါအကိုဟာလာဘာဖြစ်လဲမီးလောက်နေရင်ရင်ဘတ်ထဲဘာဖြစ်လဲဘာဖြစ်လို့မီးလောက်နေရလဲငယ်အားဆိတ်ကောင်မချစ်တော့ဘူးအယူမလေးကိုမချစ်တော့ဘူးကြလားဟင်ဟမ်အခုမှလည်းမချစ်တော့ဘူးလို့ဟာလားဟမ်ချစ်ရမလားမချစ်ရဘူးလားပြောမချစ်ရအောင်ဟင်းမချစ်ရအောင်ပေါ့မချစ်ဖြစ်ရင်ဘောကိုမချစ်တော့ဆိုမချစ်တယ်လေအေးကိုဖားရလေငရဲ့ဟာလေကွာဒီကလေးလေးကလေဆလေးတိတ်တိတ်တိတ်ဟင်းတော့ငရဲ့แกกูจ้องเนี่ยตีได้มั้ยบ่ฮู้เลยกูปกติแล้วค่านี่จ้ะเว้ยก็แกก็เลยเตะๆๆกะเล้ๆยิงะงะลูกดูดูเลยงะပြန်အောင်မတရားကြောက်တည်ရဲ့တည်ရဲ့ချစ်တယ်မလားချစ်တာဘူးလို့တည်ရဲ့ချစ်ရင်ပြီးရချစ်မကြောက်နဲ့ဟာဖြစ်တည်လားချစ်မလားကိုယ့်ဘက်ကချစ်ရုံနဲ့မှပြီးရမှာငါဘက်ကလည်းချစ်တယ်လေဘူးတယ်ဘူးတယ်ဘူးတယ်တကယ်ပါတကယ်ချစ်တာခင်ဗျားတို့ပြောင်းတာခင်ဗျားတို့ရှိမဟုတ်ပါဘူးငါဘက်ကချစ်တယ်တည်ရဲ့မလားအချောင်တော့ကိုယ်ကိုအခုတော့လည်းအရန်ကက်တာလေးတည်းမလားအာအခုတော့မှပူချစ်လာတည်းမလားစားလဲကိုစိတ်သွားလဲကိုစိတ်အိတ်လဲကိုစိတ်တဲ့အဲ့ဒါငါမင်းတို့ပြနာရှိမယ်ရေဒီရေကမင်းတို့တန်းစင်တွေကိုညင်သာသွားရေဆိုမျောရွှင်စွာလေးတဲ့တိုင်းအိတ်ဆောင်လို့ငါမဟဲ့ငယ်တိလားဟင်ငယ်ပုံပြန်လေဘလိုလူနဲ့မှအဆင်ပြေမှာမဟုတ်ဘူးတိလားဘာဖြစ်လို့လဲအဲ့တော့ကိုနဲ့လာနေလေအဲ့ဘယ်လိုဘယ်လိုနဲ့မှအဆင်ပြေရလဲ။ငါကကတိကတက်လေးပြင်စကားနာမထောင်လှုပ်ချင်တာလဲလှုပ်အမ်ကလေးကလဲဆန်စိတ်ကလဲဆိုးအဲ့တော့တခြားကောင်လေးကတိခတ်နိုင်မှာမဟုတ်ဘူး။ဟုတ်တယ်အဲ့တော့ဟုတ်တယ်အရင်တော့ငါအရှိကကိုယ့်အရှိကလူတွေကလည်းအဲ့လိုပဲငါတိမခတ်နိုင်ကြဘူးရေ။မင်းမဟုတ်တဲ့နည်းပြတ်တာ။အဲ့တော့ကိုနဲ့လာနေ။အင်းလို့အနေနဲ့ကအဲ့အနေနဲ့တော့အနိမလာနေမှာဘယ်ဘယ်နေမှာကိုနဲ့လာနေမှာလေကိုနဲ့လာနေလဲကိုရင်ကိုနဲ့လာနေထားလိုက်တော့မာဘာမနိုင်လို့ထားမှာလဲအဲ့နိုင်လို့လားကိုငယ်ဟင်ကိုကငယ်နိုင်လို့လားဘာအဲ့ဘာအဲ့ပြန်လာမပြောနဲ့ခင်ဗျာတကယ်လည်းခင်ဗျာတော့ကျုပ်ကလည်းအရှင်ဘယ်ကလေးနိုင်ဦးမနိုင်ဘူးဟာလာဒီကဒီနေကိုယ့်ကိုကြောက်နေရပြန်နေကိုယ့်ချောက်ကိုရက်တည်နေလို့ဘသူကကွန်ထရိုးလုပ်ပဲခံပါဟုတ်တယ်တော့အဲ့ဒါအဲ့ကိုဘယ်သူမှတိတ်တူကကိုယ့်ကိုတောင်မဲ့ဩကိုထိချုပ်တောင်နားထောင်တာဆိုတော့ကိုမမေးရင်ဖွားဖွားကြီးရယ်ရှိတယ်ကျန်တဲ့လူလာပြီးကွန်ထရိုးလုပ်မရဘူးကိုဟုတ်လားအခုတော့တယောက်တော့တိုးလာရင်အဲဘယ်သူလဲတိုးရမှာခင်ဗျာလေဟုတ်လားပြောရင်ကျွန်တော်တော့အလျှော့ပေးတယ်